ရုရှားနိုင်ငံကအင်ရှင်အဖြစ်ကျင်းပနေတဲ့ Confederation Plus Semi Final အဆင့်ပေါ်တူဂီနဲ့ချီလီအသင်းတို့ရဲ့ဇွန်လ29ရက်နေ့နနက်အစောပိုင်းမှာရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာတော့တောင်အမေရိကချန်ပီယံချီလီအသင်းကဥရောပချန်ပီယံပေါ်တူဂီအသင်းကိုပန်နတီအဆုံးအဖြတ်နဲ့အနိုင်ရရှိခဲ့ပြီးဘောလူပွဲကိုတက်ရောက်သွားခဲ့ပါတယ်။ဒီပွဲမှာနှစ်သင်းစလုံးကဘောလူပွဲတက်ရောက်နိုင်မှုအတွက်အဓိကကစားသမားအဆုံးအလင်းနဲ့ပွဲထွက်လာခဲ့ပြီးချီလီအသင်းမှာတော့အလက်စစ်ဆန်ချက်၊ဗီဒယ်၊ဘာဂက်စ်အစရှိတဲ့ကစားသမားတွေပါဝင်ခဲ့တယ်လို့ပေါ်တူဂီအသင်းမှာလည်းဆီရနက်တို့ဘာနာဒိုဆေးဗာဂိုမက်အစရှိတဲ့ကစားသမားတွေပါဝင်ခဲ့ပါတယ်။ပထမပိုင်းမှာနှစ်သင်းစလုံးဂိုးရနိုင်မှုအခြေအနေကောင်းတွေပိုင်ဆိုင်ခဲ့ပေမဲ့နှစ်ဖက်ဂိုးသမားတွေရဲ့လက်စွမ်းပြမှုတွေနဲ့ဂိုးမရှိရလဒ်နဲ့သာပြီးဆုံးခဲ့ရပါတယ်။ဒုတိယပိုင်းမှာတော့ချီလီအသင်းကပေါ်တူဂီအသင်းထက်ဂိုးသွင်းခွင့်တွေပိုမိုရရှိခဲ့ပြီးပေါ်တူဂီအသင်းကတော့ကွင်းလွင်နဲ့တိုက်စစ်ချိတ်ဆက်မှုအားနည်းချက်တွေရှိနေခဲ့ပါတယ်။ချီလီကတော့မာကျောစွာနဲ့ပေါ်တူဂီရဲ့တိုက်စစ်ကိုဟန်တားနိုင်ခဲ့ပြီးဂိုးကန်ခေခဲလို့သာဒုတိယပိုင်းသွင်းဂိုးမရရှိခဲ့ပဲဂိုးမရှိတရေနဲ့သာပွဲကစားချိန်ပြီးဆုံးခဲ့ရတာဖြစ်ပါတယ်။အချိန်မိုပထမပိုင်းမှာနှစ်သင်းစလုံးထိန်းကစားသလိုဖြစ်ပေမဲ့ဒုတိယပိုင်းမှာပွဲကရှင်းခုံစရာဖြစ်ခဲ့ပါတယ်။ပေါ်တူဂီအသင်းတိုက်စစ်ကစားပုံအနည်းငယ်တိုးတက်လာပြီးချီလီကတော့ဗီဒယ်ရဲ့ဂိုးအေရီယာထိပ်ကန်ကျက်တိုင်ထိခဲ့သလိုပြန်ထွက်လာတဲ့ဘောလုံးကိုရိုဒရီဂိုထက်ဆင့်ပိတ်ခဲ့ပေမဲ့ဂိုးဘားရန်ကိုသာထိခဲ့ပါတယ်။အချိန်မိုပွဲကစားချိန်ပြီးတဲ့အထိဂိုးမရှိတရေကျနေရကြောင်းပန်နတီဆက်လက်ကစားခဲ့ရမှာချီလီဂိုးသမားဘရာဗိုလက်စွမ်းပြကာကွယ်မှုတွေပြုလုပ်နိုင်ခဲ့ပါတယ်။ပေါ်တူဂီအသင်းဘက်ကကွာရက်စမာ၊မော်တင်ဟို၊နာနီရိုရဲ့ပန်နတီကန်သွင်းမှုတွေကိုဂိုးသမားဘရာဗိုလက်စွမ်းပြကာကွယ်ခဲ့ပြီးချီလီအသင်းဘက်ကဗီဒယ်၊အာရန်ကီ၊ဆန်ချက်စ်တို့ရဲ့ပန်နတီကန်သွင်းမှု၃ချိန်စလုံးဂိုးဝင်ခဲ့တဲ့အတွက်ချီလီအသင်းကပေါ်တူဂီအသင်းကိုပန်နတီအဆုံးအဖြတ်ရလဒ်၃ဂိုးမရှိတဲ့ဘူလူပွဲကိုတက်ရောက်သွားခဲ့တာဖြစ်ပါတယ်။